အဲ့ဒါပေါ့နော်ဟိုသူနဲ့ကျွန်တော်လည်းဆိုသူကအနုပညာအလုပ်ကိုစလုပ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကသူ့ကိုအားကျပြီးလိုက်လုပ်တဲ့လူလို့ပြောလို့ရတယ်ပေါ့နော်အာနောက်ပြီးဒါမဲ့ကျွန်တော်ကတကယ်တမ်းလဲကျွန်တော်လှုပ်ချင်တဲ့ဒါကကျွန်တော်အဆူရောဖြစ်ချင်ခဲ့တာပါဟိုကိုကလည်းအမျိုးလေးချိုးစားနေတော့သူ့ကိုလည်းဟိုသူ့ရဲ့ဟိုဘယ်လိုပြောမလဲသူကလည်းအဲ့ချိန်မှာအဆူရောတော်တော်နာမည်ကြီးနေကိုကလည်းအခုမှစလုပ်နေတယ်ဆိုတော့တန်တာအဓိကတော့မသိရင်ကောင်းပါလေမသိတော့ကျွန်တော်လည်းတွက်တတ်တာပါတော့ကျွန်တော်အယုံမဆိုင်မိတော့ပါဒါပါပဲကြည့်မှုပါလေသူရှေ့မှာဆိုရင်လည်းသူရိုက်ထားတယ်ဟာရှေ့ចောင်းသားဟာသားလေးရှိတယ်လေဟုတ်ဟုတ်ဟုတ်ကြည့်မှုပါဟုတ်သူကဟိုဟာအစိုးရဆိုပေမဲ့သူကဟိုဟာတင်းဆောင်လဲဟိုကောင်းကောင်းတယ်ပေါ့နော်ဟိုငလိုင်းပြောမယ်ဆိုခါကြရင်သူဟိုဟိုဟာသားလောက်တာလေးပါသူကလူငယ်လဲဟိုလူငယ်ပုံစံမျိုးဖြစ်တဲ့အခါကျတော့လိုက်ဖက်ပါတယ်ဘာလဲငါ့ကိုနည်းနည်းမှုန်နိုင်လို့ပါဟုတ်ဒါဆိုလဲသူ drama သွားတာပေါ့နော်ဟုတ်အခြားဇလန်နေဆိုလဲဒီဟိုဒီចောင်းသားဟာသူကိုယ်တိုင်သူအမျိုးသူကိုယ်တိုင်ဇညိုရေးတဲ့ဟာလည်းရှိတယ်သူအော်ယနေ့ကတနာရီလို့ပါလို့ဆိုရင်သူကိုယ်တိုင်စာညိုရေးတယ်သူကိုယ်တိုင်အဲ dialogue တွေအစားသူရေးတယ်သူတရုပ်ဆောင်တယ်ဒါမျိုးပေါ့သူကတော့အနုပညာသူ talent ကတူရအရင်ရှိတယ်ပေါ့နော်ဟုတ်အော်ဘယ်လိုမြင်မိလဲဆိုတော့သူတော့ကျွန်တော်ကတော့ဟိုဘုံယူပါတယ်ပေါ့နော်ဘာပြောသူလုံနိုင်တယ်ပေါ့နော်ဟိုကျွန်တော်ညီဟိုကျွန်တော်ဒီကနေဟို appreciate လုပ်ပါတယ်ပေါ့နော်ဟုတ်ကဲ့ဟိုနောက်ပိုင်းကြတော့လေဟိုမသိဘူးဆိုတာတမင်တသက်အမျိုးဖောက်ခွဲတာလည်းမဟုတ်ဘူးသူကလည်းဒီဘယ်လိုပြောမလဲသူအလုံးနဲ့သူကိုကိုလုံးနဲ့ကိုဖြစ်သွားတော့ကျွန်တော်ကလည်းတခါကြရင်နေပိုင်းသွားနေရရှိတယ်။တခါကြရင်သူနေပိုင်းသွားနေရကြည့်တယ်။အဲ့ချိန်မှာအိမ်မှာဆိုရင်တစ်ယောက်ပြန်ဆုံတဲ့ဟာမျိုးတွေကရှားတာပေါ့နော်။အဲ့မှာတစ်နှစ်လောက်နေမှာ3-4လလောက်ပဲပြန်ဆုံပြတဲ့ခါမျိုးတွေရှိတယ်ပေါ့။အဲ့အဲ့ဒါကြောင့်မို့ပဲပြောင်းလဲကြမသိတာဟာဟုတ်ကဲ့။သူကမှသိပါတယ်အဲ့ဒါတော့သိပါကျွန်တော်လွန်ခဲ့တဲ့တစ်နှစ်လောက်ထဲရပါပေါ့နော်။ပလန်နေတာပေါ့နော်။ဟုတ်ကဲ့။သူလက်ယူမှာပါဟုတ်ကဲ့။သူကတော့အမျိုးနှိဝတ်တာလည်းမဟုတ်ဘူးပြကျွန်တော်လည်းနှိဝတ်တာမဟုတ်ဘူးဘယ်လိုပြောလဲဘယ်လိုမျိုးပေါ့ဘယ်လိုမျိုးပေါ့လဲဟိုကျွန်တော်ကမီဒီယာနဲ့လည်းတွေ့ရနေတယ်ပြနော်ပွဲတက်လည်းနေတယ်ပြဟိုအဲ့လိုကြောက်လေမတိကြတာပါတကယ်တမ်းကြောက်လေအဲ့လိုနှိဝတ်တယ်တိတိုင်ရင်မျိုးနှိဝတ်ပြီးနေရလည်းမဟုတ်ဘူးဒီလိုသူ့ဘာသူအဲ့လိုဖြစ်သွားတာပေါ့နော်တကယ်တမ်းကြောက်မနှိဝတ်ပါဘူးကိုယ်ဝင်လည်းမဟုတ်ပဲအော်အဲ့ဒါပေါ့နော်ဟိုသူနဲ့ကျွန်တော်နဲ့ဆိုတော့ तू ကအနုပညာအလုပ်ကိုစလုပ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကသူ့ကိုအားကျပြီးလိုက်လုပ်တဲ့လူလို့ပြောလို့ရတယ်ပေါ့နော်အာနောက်ပြဒါမဲ့ကျွန်တော်ကတကယ်တမ်းလဲကျွန်တော်လှုပ်ချင်တဲ့ဒါကကျွန်တော်အဆူရောဖြစ်ချင်ခဲ့တာပါအဲဒါမဲ့ကျွန်တော်ဒီ MRT ဘုတ်မှာကျွန်တော်တိရစ္ဆာန်အဖြစ်ရွေးချယ်ခံလို့ကျွန်တော်ဒီတိရစ္ဆာန်ဘက်ကိုရောက်သွားတယ်ပေါ့နော်အာဘယ်လိုပြောမလဲမသိအောင်နေရတော့မဟုတ်ဘူးပေါ့နော်ဒါမဲ့ကျွန်တော်ဆိုရင်အဲ့လိုတင်တန်းတွေပါတက်နေတဲ့အချိန်ဟောဆိုရင်ကျွန်တော်တကယ်ချင်းတွေရှိရပေါ့နော်အောင်အောင်ရေချမ်းတော့မက်ခတ်တို့ပေါ့ဆိုအတူပဲလေကျွန်တော်တင်တာအတူတင်တဲ့တက်ခဲ့ကြရတယ်ဒါမဲ့အဲ့မှာအရင်ဆုံးသိတာအောင်ရေချမ်းသိတယ်ကျွန်တော်အဲ့မပြောဘဲနဲ့တော့မှလည်းရွှေရှင်တော်တူတယ်ခင်ဗျာတော့မှလည်းအကိုလားသူကကိုဖို့ယူချင်နေတယ်မှာအဲ့လိုလေဒါမှမဟုတ်ကျွန်တော်ရုပ်ထဲမှာကြာရန်တူနေတာပေါ့တော့မှလည်းဟိုမှာသူမြင်သွားမှာကြာဒီကိုလေလားဆိုသူကသူ့ရင်အသတိတာအဲ့လိုမျိုးပေါ့နော်ဒါမှမဟုတ်သူမပြောသူ့လည်းမပြောပါနဲ့ဘာလို့ဆိုတော့ဟိုကိုကလည်းအမျိုးလေးချိုးစားနေတော့သူ့ကိုလည်းဟိုသူ့ရဲ့ဟိုဘယ်လိုပြောမလဲသူကလည်းအချိန်မှာအဆောတော်နာမည်ကြီးနေကိုကလည်းအခုမှစလုပ်နေတယ်ဆိုတော့တန်တာအဓိကတော့မသိရင်ကောင်းပါလေမသိတော့ကျွန်တော်လည်းတွက်တာပေါ့နော်ကျွန်တော်အာရုံမဆိုင်မိတော့ပေါ့ဒါပါပဲအဲ့ဒါ fan တွေကနေပြီးတော့စသီးကြပဲထင်ပါတယ်ဟုတ်ကျွန်တော်ဟိုအဲ့လိုပထမကတော့ကျွန်တော်ကိုယ်တိုင်လည်းမပြောဘူးပေါ့နော်ပြောဖို့လည်းအခွင့်အရေးမရှိပါဘူးမရှိဘူးမျိုးတက်တက်ကြီးပြောနေကြရလဲဟိုအကြောင်းကဖန်လာဘူးပေါ့နော်ဘာလို့မပြောဖြစ်ဘူးဒါပေမဲ့အဲ့မှာလောက်မိုက် fan တွေရှိမယ်ကျွန်တော် fan တွေအဲ့လိုရှိလာခြင်းကမှသူဆက်ဆက်မိနေတယ်ပဲဒီလိုတည်သွားကြတာပါအဲ့ကြမှာဒီ interview တွေပါလုပ်ရင်းနေမှာပဲဒီတော့အချို့တော့မသိသေးပါဘူးချိန်ကြီးမသိရလို့မသိဘူးအမ် तू ကအမှန်တမ်းပြောရမယ်ဆိုတော့ तू ကသူ talent ကအရင်ကပါပြီးသားတယ်မှာ तू အရင်က VC ထဲမှာ तू တရားဆောင်တယ်အရင်ကဆိုရင်ကျွန်တော်ကသူ့တချင်းနေဆိုကျွန်တော်ဒီချင်းကြိုက်တယ်ဒီ show ချင်းကြိုက်တယ်အဲဒီမှာကျွန်တော်တရားဆောင်မှာမရဘူး तू ပဲတရားဆောင်တာ तू ကြိုက်တဲ့ဟာမျိုးဆိုရင်ဟုတ်ကဲ့ဟိုကောင်းပါတယ်အခုဇက်ဇက်လန်းနေဆိုလဲဟိုကျွန်တော်ဒီဟိုတခြားဟို production တွေကတခြားအဲ့ဟိုဟာ channel line တွေပေါ့နော်ဟို application တွေကနေပြီးတော့ဒီဇက်လန်းတွေလဲတော်တော်လေးကိုကြည့်ရတာဟိုတနေ့ကမှကျွန်တော်ချိနေပါသေးတယ်ဇလန်းလေးတော်တော်လေးမိုက်တယ်တော်တော်ရိုက်ထားရလဲတော်တော်ကောင်းတယ်အဓိကဇလန်းလေးကောင်းတယ်ပေါ့နော်ဟုတ်ကောင်းပါတယ်ဟုတ်ကွာချာချက်ကတော့အရန်ပြောင်းအပြောင်းလေးတော့မဟုတ်ဘူးပေါ့နော်အဓိကတော့ဒီမျိုးပေါ့ကျွန်တော်မှဒီကောင်းစင်ရှိပါဘူးနော်အိမ်တောင်ကြောက်ပါကောင်းတယ်ဒါပါပဲလက်တော့ပြောင်းလဲမှုမရှိပါဘူးဟုတ်ကဲ့ပြဟုတ်သိပ်မသွားပြည့်ဘူးအလုပ်ကိစ္စနဲ့ပဲကျွန်တော်အပြည့်ထွက်တာများတယ်ကျွန်တော်ဒီတိုင်းဟိုတကယ်ချင်းနဲ့တွေ့ရင်လည်းအမျိုးဘယ်လိုပြောမလဲဒီလိုမျိုးပဲအဲလိုစကားပြောဆိုင်ဆိုင်ဘယ်လိုပြတိုင်ဆိုင်အဲ့လောက်ပဲဟုတ်ကျတဲ့မြေတော့ကျွန်တော်အခုဆိုရင်ကျွန်တော်အလုပ်အားတယ်သူ့ကိုသွားကြိုတယ်အပြန်လိုက်ပို့တယ်လိုက်ပို့တယ်သွားကြိုတယ်ဒါလည်းဒါအခုကျွန်တော်လုပ်နေရလို့ပေါ့နော်ကျွန်တော်တိတ်ချူရမရှိပါဘူးဟုတ်ကဲ့လှုပ်ထတာတော့မဟုတ်ပါဘူးဘယ်လိုပါလဲဟိုဒါကမင်္ဂလာဆောင်နေဆိုတော့သိကြမှာပဲလေကျွန်တော်ကိုယ်တိုင်ကဒီလိုမျိုးဟိုမပြောပြတာပဲရှိပါတယ်
သူ့ဘာပြောတီးသွားကြတာပေါ့လေလိုပါပဲချိုးကလည်း congratulation ချိုးကလည်းအသေးပွဲတယ်ပေါ့ပါလေဟောပေါ့နောက်တာပါသူတို့က surprise တိုက်တယ်ပေါ့မလောက်ပါဘူးဟုတ်ကဲ့ဟောပရိသတ်များအားလုံးစိတ်ချမ်းသာကြီးကိုယ်ချမ်းသာကြီးပြည့်စုံကြပါလေလို့ချမ်းသာကြီးလည်းပြည့်စုံကြပါလို့ကျွန်တော်လည်းဒီမှာဒီအလုပ်ညားလို့ဆက်လုပ်ကားဖို့ရှိပါတယ်လို့ဒီဒီရှေ့လာမှာဆိုကျွန်တော်အပတပါအချားမရှိပါတော့ဒါလို့အချိန်ရလဲရိုက်ခဲ့ဘူးလေဟိုပါပေါ့နော်ဟိုဇလန်ပေါ့နော်အဲစာရေးဆရာမကြီးမမိုးအင်းရရဲ့ဝတ္ထုကိုမှဆိုတော့ဒီဇလန်တွေညာပြန်ပြီးတော့အသက်သွင်းပါပါနော်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်9လပိုင်းဒါမှမဟုတ်10လပိုင်းလောက်ကျွန်တော်စာရိုက်ပါမယ်လို့ဒီမှာလည်းတိကျဆောင်တွေတော်များပါပါတယ်ကျွန်တော်ဒီနောက်ခတ်တော့ပါဘာမယ်ကျွန်တော်လည်းနောက်ခတ်ပြန်တွဲရမှာပေါ့နော်အဲအခြားအလုပ်ညာရှင်လည်းပါပါတယ်လို့ဟုတ်ကဲ့အားပေးကြအောင်ဟုတ်ကဲ့ကျေးဇူးပါ